ရုပ်ရှင်စကားကြီးတွေမှာရွှေမုံရည်တကယ်ပဲဘောင်းမီချွတ်ချခဲ့တာလားအလုံးမဲမိကလာပါရှင်ဘောင်းမီစနောင်းကနေကြိုးစလိုက်ပါတယ်ရုပ်ရှင်စကားကြီးတွေမှာပြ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 နဲ့တယောက်ဆောင်နိုင်တဲ့ရွှေမုံရည်တကအသက်ငယ်ငယ်ရွယ်ရွယ်နဲ့အောင်မြင်နေသူတူဖြစ်ပါတယ်ရွှေမုံရည်ပါဝင်တယောက်ဆောင်ထားတဲ့စူးပေးတဲ့စုရုပ်ရှင်စကားကြီးကို2024ခုနှစ်ဇန်နဝါရီလမှာရုံတင်ပြသတော့မှာဖြစ်ပါတယ်အဲ့ဒီစကားကြီးကတော့ရွှေထူးနဲ့ရွှေမုံရည်တို့မင်္ဂလာဆောင်ပေနောက်ပထမဦးဆုံးတယောက်ဆောင်အတွေ့အဖြစ်ပြန်လည်မြင်တွေ့ရမယ့်ရုပ်ရှင်စကားကြီးဖြစ်ပါတယ်။စူးပေးတဲ့စုရုပ်ရှင်ကားကြီးထဲမှာရွှေမုံရည်တီကနှလုံးသားထက်အုံနာကိုအမြဲတမ်းရှည်တန်းတင်ပြီးပျော်ရွှင်မှုရဲ့နောက်ကိုပဲဆွဲဆွဲလန်းလန်းလိုက်နေတတ်တဲ့ဘေဘီဖြစ်တယောက်ဆောင်ထားပါတယ်။အရင်ရုပ်ရှင်စကားကြီးထဲကဇဝင်ကန်တစ်ခုမှာရွှေမုံရည်တီကဘောင်းမီချွတ်ချတဲ့ခံပါဝင်ခဲ့ပြီးဒီဇဝင်ကန်မှာရွှေမုံရည်တီတကယ်ပဲဘောင်းမီချွတ်ချခဲ့တာလားဆိုတာပရိသတ်တွေကြားမှာအငြင်းပွားစရာဖြစ်နေခဲ့ပါတယ်။အဲ့ဒီဇဝင်ကမှာတော့ရွှေမုံရည်တီကမနက်အိမ်ရထခါစားမှာသူ့တငယ်ချင်းခန်းပေါ်တွေကိုလိုက်နှုတ်ပြီးနောက်တန်းစင်ခန်းထဲကိုဝင်သွားခဲ့ပါတယ်။တန်းစင်ခန်းထဲကိုရောက်တဲ့အခါညဝေဘောင်းမီအတိုလေးကိုတကယ်ပဲချွတ်ချလိုက်ပါတော့တယ်။ပြောက်ခွက်ကအယံမြန်ဆန်နေခဲ့ပြီးဘောင်းမီချွတ်တဲ့နေရာကိုလည်းစဉ်းစားဆိုပြီးအုပ်ထားပါသေးတယ်။ရွှေမုံရည်တီကရုပ်ရှင်စကားကြည့်တဲ့မှာတင်ဘောင်းမီကိုတကယ်ပဲချွတ်ချလိုက်တဲ့အပြင်အောက်ပိုင်းကဗလာဖြစ်သွားတာကြောင့်အားလုံးကအံ့အသင့်သွားပါတော့တယ်။ဒီဇဝေကံမှာရွှေမုံရည်တီမဟုတ်ပဲအခြားတယောက်နဲ့အစားထုတ်ရိုက်ကူတာလို့ငင်းခုန်နေကြသလိုဘောင်းမီချွတ်တာတကယ်မဟုတ်ဘူးဆိုပြီးအခိုင်အမာပြောနေသူတွေကလည်းရှင့်နေကြပြန်ပါတယ်။ဒါပေမဲ့ခြေထောက်တော်တော်လေးကတော့ရွှေမုံရည်တီရဲ့ခြေထောက်ဖြစ်ကြောင်းသတ်သိပြနေပြီးဇကားရဲ့လိုအပ်ချက်ရတကယ်ပဲဘောင်းမီချွတ်ပြသွားခဲ့တာပါ။ဒီလိုမျိုးခက်မိုက်မိုက်ပုံစံလေးတွေကရွှေမုံရည်တီနဲ့ကန့်ညိတာကြောင့်ရုပ်ရှင်ဇကားကြီးကိုအယံကြည့်ကြည့်နေတဲ့ပရိသတ်တွေလည်းရှိလာခဲ့ပါပြီ။တချို့တွေကတော့ဘောင်းမီချွတ်တဲ့ဇဝေကံပြင်စလိတ်တောက်တဲ့ဇဝေကံမှပါဝင်နေတာကြောင့်မြမရည်ကျင်းမှုနဲ့မကန့်ညိတဲ့အရာတွေကိုထဲသွင်းရိုက်ကူးတယ်ဆိုပြီးပြောဆိုနေခဲ့ကြပါတယ်။ဒါပေမဲ့ရွှေမုံရည်တီကတော့အနုပညာလုံးနဲ့ပတ်သက်လာရင်အပြည့်ပြည့်တယောက်ဆောင်တတ်သူဖြစ်တာကြောင့်သူ့ရဲ့ဇဝင်ကံတစ်ခုတည်းနဲ့စူးပေးတဲ့စုစကားကြီးကိုလူတွေကစိတ်ဝင်စားသွားကြပါပြီ။စူးပေးတဲ့စုစကားကြီးကိုဒရိုက်တာသားညီကရိုက်ကူးထားတာဖြစ်ပါတယ်။ရွှေထူးရွှေမုံရည်တီစိုးမြတ်သူစားခေဆက်သွင်းတို့ပါဝင်တယောက်ဆောင်ထားပြီးတော့တတို့ကြကြဇက်ကောင်ဆိုင်ပုံစံတွေနဲ့ဘရိတ်တာအားရကျင်းနေတဲ့စတိုင်တွေနဲ့တွေ့ရမယ့်ဇကားလို့ကြေညာထားပါတယ်။ရွှေမုံရည်တီနဲ့ရွှေထူးနှစ်ယောက်စလုံးပါဝင်တယောက်ဆောင်ထားတဲ့ဇကားဖြစ်တဲ့ပြင်တွင်းနေကြပုံစံကနေကွဲထွက်နေမှဖြစ်လို့သူမရဲ့ပရိသတ်တွေကတော့စောင့်မျှော်နေကြပါပြီ။ရွှေမုံရည်တီကအသက်25နှစ်ရွယ်သားရှိသေးပေမဲ့လည်းအနုပညာပါရမီရှိတာကြောင့်အကယ်ဒမီစုကြီးကိုလည်းရယူပေးသွားပါပြီ။ရုပ်ရှင်ဇကားနိုင်ငံကိုသားရိုက်ကိုပြီးရိုက်ကိုသမျှရုပ်ရှင်ဇကားတွေကလည်းအောင်မြင်နေပါတယ်။ဒါကြောင့်စူးပေးတဲ့စုဆိုတဲ့ရုပ်ရှင်ဇကားကြီးကလည်းရွှေမုံရည်တီအတွက်ဒုတိယမြောက်အကယ်ဒမီစုကြီးကိုရယူပေးနိုင်ဖို့အလားအလာလည်းရှိလာအောင်ပါပါ။ပရိသတ်ကြီးအောင်စူးပေးတဲ့စုစကားထဲမှာရွှေမုံရည်တီကတကယ်ပဲဘောင်းမီကိုချွတ်ချလိုက်တာလားဆိုတာအမြင်လေးတွေကိုပြောပြသွားကြပါအောင်ရှင်။အစိုးနဲ့ကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။ကျမတို့ရဲ့ page ကို like and follow လုပ်ခဲ့ကြဖို့လည်းတောင်းဆိုလိုက်ပါရစေ။နေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေရှင်။